ကိုယ်ပိုင် brand ထုတ်ပြီးကော်မတီရောင်းချလို့သူများနဲ့ personal branding တည်ဆောက်လို့သူများအတွက် build up the brand မိတ်ဆွေအနေနဲ့ကိုယ်ပိုင်စီးပွားရေးကိုကိုယ်တိုင်ဦးစီးဦးဆောင်ပြီးတော့လုပ်ကိုင်ဆောင်ရွက်ခြင်းပါသလားကိုယ့်ရဲ့ကိုယ်ပိုင် logo ကိုယ့်ရဲ့ကိုယ်ပိုင်အမှတ်တံဆိပ်တွေနဲ့ကော်မတီတွေကိုထုတ်လုပ်ပြီးတော့ဈေးကွက်မှာဖြန့်ဖြူးရောင်းချခြင်းပါသလားonline ဈေးကွက်မှာနေရာတနေရာရအောင်ဖန်တီးကျင်ကြပါသလား personal branding ကို professional ကြကြတည်ဆောက်ခြင်းပါသလား vlogger social influencer ဖြစ်ခြင်းတဲ့လူတွေရောရှိပါသလား social media မှာ online business တစ်ခုကိုစတင်ခြင်းပါသလား social media ပေါ်မှာ brand awareness ကောင်းရလို့သူများအတွက်ကိုဖွင့်လှစ်လိုက်ပြီဖြစ်တဲ့Build up the brand online class တင်နေ တင်ချမဲ့တင်ငန်းစာတွေကတော့ကိုပိုင်စီးပွားရေးတစ်ခုစတင်တဲ့အခါမှာပြုလုပ်တင်တာတွေကိုယ့်ရဲ့ logo ကိုယ့်ရဲ့ treatment နဲ့ကိုယ့်ရဲ့ product ဘယ်လိုထုတ်လို့ရမယ်ဆိုတာတွေနောက်ပြီးတော့စက်ယုံနဲ့ဓာတ်ရိုက်ချိဆက်နည်းတွေ social media ပေါ်မှာဈေးခွက်ရှာဖွေနည်းကိုယ့်ရဲ့ထုတ်ကုန်တွေကိုကိုယ်စားလှယ်တွေများများရအောင်ရှာနည်းနဲ့ကိုယ်စားလှယ်တွေကို training ပေးနည်းPsychology of online business စီးပွားရေးလုပ်တဲ့အခါမှာတည်ထားတဲ့ဈေးကွက်ဆိုင်ရာစိတ်ပညာရပ်တွေသင်ထုတ်လုပ်လိုက်တဲ့သင်ရဲ့ brand ကိုတရားဝင်မှတ်ပုံတင်တဲ့အကြောင်းအရာတွေ vlogger social influencer လုပ်တဲ့အခါကြလို့ရှိရင်လိုအပ်တဲ့ဆောင်ရွက်ရှောင်ရွက်အချက်တွေသင်ရဲ့ video content တွေအတွက်ကို vlog ရိုက်ဖို့လိုအပ်တဲ့ equipment တွေသင်ရဲ့ page မှာလူတွေစိတ်ဝင်စားလာနိုင်တဲ့ဒီဇိုင်းတွေဖန်တီးဖို့အတွက်ကို Photoshop သင်ငန်းစာတွေ Vlog ရိုက်ကူးနည်းတွေနဲ့ Quality ကောင်းမွန်တဲ့ဗီဒီယိုတစ်ခုဖြစ်ဖို့ Video Edit ပြုလုပ်နည်းတွေ Camera ရှိရောက်တဲ့အခါစကားပြောရဲဆိုရဲဖြစ်ဖို့အတွက်ကိုစောင့်ရဲရမယ့်အချက်တွေဆွဲဆောင်မှုရှိစေမယ့် Content ရေးနည်းနဲ့စောင့်ပါရေးနည်းတွေ Video Codec ဖန်တီးရေးသားနည်းတွေ Engagement ကောင်းကောင်းရစေမယ့် Post တွေကိုကိုယ်တိုင်ဖန်တီးရဲ့နည်းလမ်းတွေအစရှိတဲ့သင်ငန်းစာတွေကို lifetime ရာသပံသင်ကြားပေးမှာဖြစ်တဲ့ build up the brand online class သင်တန်းကိုအခုပဲအနံလို့ရပါပြီသင်တန်းကြီးကတော့2သိန်းကျပ်ဖြစ်ပါတယ် build up the brand online class ကိုတက်လို့ရှိရင်တော့အခုဖော်ပြပေးမယ့်ခန်းစား권တွေကိုရရှိမှာပဲဖြစ်ပါတယ်လက်ရှိသင်ကြားလေးရှိတဲ့ online business online shop သင်တန်းကိုအခမဲ့တက်ရောက်ခွင့်ရမယ်တင်နန်းသားတွေကိုအခအားလျော်စွာစောင့်မွေးရည်စစ်ဆေးပြီးတော့စုရတင်နန်းသားတွေကိုစုလက်ဆောင်တွေပြန်ပြီးတော့ပေးအပ်ချင်းမြင်မယ်တင်နန်းသားတွေအတွက်ကိုပြိုင်ပွဲလေးတွေလုပ်ပေးပြီးတော့အတော်ဆုံးတင်နန်းသားတွေရဲ့ contact တွေကို social media ပေါ်မှာဖော်ပြပေးမယ်ဒီတင်နန်းကိုတက်ဖို့အတွက်အခုဖော်ပြပေးမယ့်အချက်လေးတွေတော့လိုအပ်ပါတယ်ကွန်ပျူတာအခြေခံနဲ့ internet ကိုကောင်းကောင်းမွန်မွန်အသုံးပြုတတ်ရပါမယ်ဖုန်းနဲ့ Facebook ကိုသုံးပြတတ်ရပါမယ်။စူးစမ်းခြင်းနဲ့စိတ်အပြေအဝရှိရမယ်။စူးစမ်းလေ့လာခြင်းနဲ့စိတ်ရှိရမယ်။ online class ဖြစ်တဲ့အတွက်ကြောင့်မလို့ဘယ်မျိုးဘယ်အရက် data ကဖြစ်ဖြစ်သင်တန်းတက်လို့ရပါတယ်။ပညာရည်ချင်းလုံးဝမကန့်သက်ထားပါဘူး။ဒီသင်တန်းရဲ့အာမခံချက်တွေအနေနဲ့ကတော့ပေးရတဲ့သင်တန်းကြီးထက်ပိုတဲ့အသိပညာတွေစိတ်ခွန်အားတွေနောက်ပြီးတော့ယာတပံသင်တန်းဖြစ်တဲ့အတွက်သင်ငန်းစာတွေကတော့အမြင်နဲ့သင်ကြားပေးနေမှာပဲဖြစ်ပါတယ်။သင်တန်းတက်ပြီး3လကြာတဲ့အခါမှာကိုယ်ပိုင်အမှတ်တံဆိပ်နဲ့ product တစ်ခုကိုကိုယ်ခုကိုယ်အားနဲ့ထုတ်လုပ်ရောင်းချတတ်လာမယ်။ကိုဘဝရက်တည်ရွယ်တော့လမ်းကြောင်းမှန်ကိုတည်တည်ချာချာရွေးချယ်တတ်လာမယ်။ social media ကိုကောင်းမွန်အောင်အသုံးချပြီးတော့ nepe တစ်ခုမှထင်ရှားအောင်မြင်တဲ့လမ်းကြောင်းကိုရှောက်နိုင်လာမယ်။ up to date ဖြစ်သမျှလေးလာသင်ကြားခွင့်ရမှာဖြစ်တဲ့အတွက်ကြီးညာထားတဲ့သင်ငန်းစာတွေတစ်ခုခုမှလင်းဟဲမှုလုံးဝမရှိစေရပါဘူး။မိတ်ဆွေအနေနဲ့တင်တန်းနဲ့ပတ်သက်ပြီးတော့အသေးစိတ်ကိုသိကျင်နေဆိုလို့ရှိရင်တော့အခုဖော်ပြပေးလိုက်တဲ့ဖုန်းနံပါတ်တွေကိုဒါရိုက်ဆက်သွယ်ပြီးတော့အသေးစိတ်မေးမြန်းလို့ရနိုင်ပါတယ်။မိတ်ဆွေရဲ့အောင်မြင်ရေးပန်းနိုင်ကိုရှောက်လန်းဖို့အတွက်ကျွန်တော်ရဲ့ Build up the brand online class တင်တန်းကရွေးထွေးသွားကြိုးစားလျက်ရှိပါတယ်။